Oh. Oh. ဘယ်မှာရှင်များတို့ကအရှင်မတို့အရင်ကဲခိုင်းနေတာ။ဟုတ်ဒီပေါ်မှာဦးဇင်းတို့နေတာနှစ်ညပါဗျ။နှစ်ညပါ။နှစ်ည။ဒီကွင်းလေးရတယ်ဦးလေးဒါတော်တော်ဦးဇင်းတို့ရင်ကွင်းနဲ့ထက်ထက်ထားတော့အမိုးကမရှိဘူး။ဟုတ်ပါဗျာ။ဒါကြီးတော်တော်ကြသွားလို့။တမပါဗျာတမပါဗျာ။ကျောင်းတော့ဝက်ပြီ။ဦးလေးရေစီးတယ်ရှင်များတို့ဘာတောင်မှမလာရဲဘူး။ဒါကတော့ရမဲသိန်းကျောင်းညမှာဖြစ်ပါတယ်ရမဲသိန်းကျောင်းအုတ်တိုင်းကြီးပြိုးပုံမှာပြီးရေနောက်ကိုဒီတော့ပုပ္ပတိရိညုနဲ့စင်တေတရာဖြစ်ပါတယ်စင်တေချောင်းတော့ငလိုက်ဆဲကြီးရေကျော်နေပါတယ်ထားလေးတစ်ချက်ချိုးကြပါဦးဗျာ။ဟောရုံကကိုင်းပြလိုက်အောင်။ကိုင်းဟိုမှာပါနေ။ကိုင်းလေးကိုင်းလေးတော်တဲ့ပါလာရုံမှာ။အလုံးပဲမင်္ဂလာပါ။ဒီကနေ့မှာတော့နေပြည်တော်မှာနှစ်ရက်ကြာအောင်တစ်ပင်ပုံမှာပိတ်မိတဲ့ဆရာတော်တွေကိုကယ်ထုတ်နိုင်ခဲ့တဲ့ရုပ်တံတွေအပြင်နေပြည်တော်အနီးတစ်ဝိုက်ဆက်တမန်တွေရဲ့လက်ရှိအနေအထားတွေပါတင်ပြပေးလိုက်ပါရစေ။လေပွေလိုင်းရှင်ကြောင့်နောက်3ရက်အထိတိုင်းနယ်ပြည်နယ်ဆက်တခုမှာမိုးကြီးနိုင်မြည်ရွေလဲစိုးရိမ်ရေအမှတ်မှာဆက်ရှိနေမြန်မာနိုင်ငံအနောက်နဲ့အနောက်မြောက်ဘက်ကိုရွှေ့လျားလာတဲ့လေပွေလိုင်းအရှိန်ကြောင့်တိုင်းနယ်ပြည်နယ်ဆက်တခုမှာနေရာကွက်ပြီးမိုးကြီးနိုင်တယ်လို့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကဒီနေ့စက်တင်ဘာ12ရက်မနက်ပိုင်းမှာထုတ်ပြန်ထားပါတယ်။လက်ရှိဖြစ်ပေါ်နေတဲ့လေပွေလိုင်းအရှိန်ကြောင့်ရောကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်အော်တို့မှာမုတ်တုံတွေအားကောင်းနေတာကြောင့်ပါမိုးကြီးတာနဲ့အတူလေပြင်းတွေပါတိုက်ခတ်နိုင်တယ်လို့သိရပါတယ်။ဒါရမရင်ကြီးနေကြမှာပါ။ဒါရမရင်ကြီးနေကြမှာပါ။ဒီမှာပါဒီမှာပါဒီမှာပါကိုလိုမြုပ်ကုန်ပါပြီဒါကတော့ရမဲသိန်းကျောင်းညမှာဖြစ်ပါတယ်ရမဲသိန်းကျောင်းအုတ်တိုင်းကြီးပြိုးကုန်ပါပြီရေနောက်ကိုကျောင်းရဲ့တပြေးလေးဖြစ်သွားပါပြီကျောင်းထဲမှာရေတွေပြည့်ပါပဲကျောင်းထဲမှာရေတွေပြည့်ပါပဲအုတ်တိုင်းကြီးကုန်ပြိုးကုန်ပါပြီမရှိတော့ပါဘူးဟောဆိုရေပြန်ကြပြီးရမဲသိန်းမြို့မှာဒီမှာအိမ်တွေလည်းပြိုးတွေ့ပြင်းနေလဲသွားပါတယ်ဒီမှာပါအကုန်လုံးလဲကုန်ပါပြီတွေ့ပြင်းနေပါပြီရောရေကြပြီးတော့တော့ဥပတိရိညုနဲ့စင်တေတရာဖြစ်ပါရဲ့စင်တေချောင်းတတောင်ကံကနေဇေယတိရိညုနဲ့ရေစင်းဖက်သွားတဲ့တရာပြူတို့သွားလို့မရတော့ဘူးကွန်ထရာတွေဥလရှိချိန်နဲ့ဆက်နေရနေချိန်နဲ့ဖြစ်ပါရဲ့ကျန်နေရမှာမှတ်တယ်ခွေးကျန်နေရဟေးရ
我一年的话，哎嘛，哪一年的？走。你查的这些车叫什么？哎呦，改一遍了，改换嘛办呢？改的多的办了有嘛？我把它叫了，咋嘞嘞的？一家完了，一家完了，改多了呀？我这哪能撇了呀？你对？我啥的都接你了，你撇了？我本来跑了撇工了，我了。我来了，外面了。我来了，别。你那老，你那说到了。你那去不啦？没有。啊，别你们那边，你们拉住呢，对嘞。你二楼。不拉好你们。我干了。啊，那你那故意嘛，干嘛拉歪？我都明白了，爷爷。我不干，没个表头有了多哎呦，我干一百多了。我们改的是一百万对了，我们要，我们对了。啊，五百五的嘛，我们来过，我们改的是对了。我们的是，我们的是。啊，俺的是。现在到了幺幺了，俺都没地录了。我交易去的嘛，搞了五了幺。现在他走了的话，他走的来没了？还没得新面干呢，没得。哦，要不呀？我那边在哇，你面的新面多甜呢。啊，我俺那边不咋甜嘛。你以后买车多少块钱？嗯，我那年年收三千多块。哦，你应该多少有啊？就，别家里办事了，八万。现在搞的没了，不要。要的有两名高级的。没嘞，谢没，高级的，也比多，真多有。你来几盘啊？好不嘞，谢啊。我搞有几个。哎呀，那没得。送来。什么？你把家里都抓来，好不？什么？什么？等等，过年礼拜，等，我过年礼拜。过年礼拜。管大娃的，对了嘞，阳光的，哎，哦，来了，没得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 ，俺来了的呀，兄弟，这里压一呢，压了，压了，家庭里头，到那边玩都难了，来新鲜的了，该呢，来新鲜的，你看，热闹该呢。来，再来，再来吧，要不，还是再来吧，抓来没？忙了，没有嘛，新棉路啊，新棉路，人家给开你的。哦，地方嘛，我这路离的，人家不，地方离下来，我的大多多，我这路经过的太太多，木啊没修，多少片？啊，几多多家多路，多少片？多少片？江苏外面。我来野溪的，新棉路不要地方没来有。好的。我嘛，刚才你也讲嘛，野溪在哪里？我是在家里那里路，到新棉花的。多少片？多少片？现在路啊，毛油片呢？好的，好的，来讲野溪在哪？对吧？野地呢？野地在哪？毛油片的。好的。还有没有新棉？我你别别来吧，我弄面条。我包干了，你这边吃了没了？是不是？家里开的，你这边来两个没两个？你这边吃了没？你们那边吧？啊，我弄完不要你了。对，你们那边吧？我干嘛？新棉都过龙给开你了，对，要哪里把过龙包过？哪里来包歪？我们哪里来对你比？他搞我们讲的有缘的吗？哎，我们没有注意，干了。给，我们没有注意把柄了。哪把一个？哪把一个？哎，一百不到了，一百。这个羊肉的这个一，啊，八一六。
ရပါမလားတခိုင်းဖေးရဖေးရဖေးရရရဖေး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 ရအဲတပိတော့ဒီသက်လေရဒီနေ့ပြလူရှင်ရလူငွေလူဒီလူရှင်တွေအထူးပေးထားတာသက်လေကိုမနေ့ကဘကုတ်ရေးပေးတယ်ရအော်ရတာမသိတခိုင်းပြပြပြရေးတိတော့တန်တာမနော်တောင်းနေချက်ပြတောင်းနေချက်ပြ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 အမိုးကမရှိတော့ပို့ဆိုးရပါဦးသူတို့မှာပြပါပြပါပြအမိုးကလည်းပြက်ကမပြက်ဘူးအဲ့မှာနှစ်နာရီခွဲကြရပဲပြပါပြပြတာဒါပုံနေရရှင်မဲပုံနေလားဆယ်ဟောဘေဘေတဲ့ရတော့ဒါပေမဲ့ပါပါလေဘယ်လိုလဲဘာလဲဟောနေပါဘေဘေဦးစင်းတော့တင်တော့တင်ပေးနာပဲကိုယ်ကမပြေအေးမွေးလာတာလေကိုယ်ဘာလဲဆိုတော့တော်ရဘူးတင်ပေါ့ဒီပေါ့ပြန်ပါဘာလို့လာလို့တော့ဒီလားငါလားတော်တော်ပြောရပြီနော်ငါသားတမစားနေတာစားလို့ရပြီနော်နော်ငါကလည်းဒီမှာပြေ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 ဖျားဖျားဖျားမြေမြေဖျားခဲ့ပါလေပါဟိုတခြားလားထိုင်ပြပါဦးဖျာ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 းတမလို့တမလာကန်จูละจูจูจูละไก่จูละไก่เอ้ยอย่าไปติดไก่นะเดี๋ยวว่าให้มาตัวดูสิเออไก่ดาวปูเสยจูจูจูละอะเลยโหมาลูกเกเรยดิปูกูจะไปมาบ่ลูกได้มั้ยจอดมาครับจอดโอ้ครับครับโอ้กูอ่ะกินเนาะอ๋อโอเคตะไตซ้ายินน่ะยายเนาะตะไตเนาะกันไหนกันดิดิบักอยู่อ๋อเสียเนี่ยตะไตกวนยินเลยกวนตะไตอยู่ว่าเปล่าละอ๋อซ้ายินน่ะซ้าลูกยายจูโดไบซ่าลูกโดเด้อครับเด้อครับเด้อครับเชียป่าเนาะกูนี่บ่พ้นอ่ะดูดิป่าเด้อกูดิป่าเนาะดิดันเลยจองยายเด้อยายบ่มาอยู่ยายบ่มาพี่ยายยายยายโอ้ก้องหลานโพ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